နဲ့တော့မိုးလင်းပြီကိုယ့်ရုပ်ကိုယ်တော့မှန်တယ်မကြည့်ချင်ဘူးတော်တော်လေးရုပ်ဆိုးတော့ဒါကြောင့်မို့လို့ငါ့ကို sorry ရမကြိုက်ကြတာတော်တော်ကန်ဆိုးနေတဲ့ငါပဲနည်းနည်းပါးပါးစိတ်လေးပါလေးရှင်လန်းသွားအောင်ရေလေးပါလေးကူးလိုက်မယ်ကွာဝီးဝေါရေလေးတွေကြီးလင်းနေရပဲတော်တော်ကူးလို့ကောင်းတာပဲအိုးကူးလာကူးလာကွာဟိုးရေကူးလိုက်တော့မှာပဲနည်းနည်းပါးပါးလေးနေလို့ထိုင်လို့ကောင်းသွားတော့တယ်โอเคရေလဲကူးပြီးွားပြီဆိုတော့ငါ့ရဲ့ခွေလေး chop ကြီးကိုတွားလာအောင်မယ်ဟယ်လိုမင်္ဂလာပါအာကောင်းလေးချီးရပါတာကျန်းအများကြီးပဲကူးဘာလို့ဝင်ကောင်းမလဲဆိုတော့ငါအပေါ်တက်မှာတွားပြီးတော့ breakfast လေးပါလေးတွားစားမယ်ကွာโอเคပေါ်မှာ breakfast တွားစားမယ်ပြေးတာပြေးတာပေါ်ရောက်ပြီဆိုတော့ငါ့ရဲ့မိဖို့ကြောင့်မှာဘာဟင်းလေးပါလေးရှိလဲမသိဘူးဆက်လောက်ကြည့်လာအောင်မယ်ဒီစပွဲပေါ်မှာလည်းဘာမှမရှိဘူးอ๋อဟုတ်တာပဲငါရဲ့ဘောစီရငါ့ကိုလာစာ3လစာတောင်ဖြတ်ထားတာဆိုတော့ငါဘာမှမဝင်နိုင်ဘူးပြီးတော့ဟိုနေ့ကလည်းမန်ယူကဘောရီကင်ဝါးသေးတယ်ကွာငါလည်းမွဲနေတာငါအခုမှသိတယ်ဟူး breakfast လည်းမစားရဘူးဆိုတော့ညာကိလဆဝါဒီနေပဲနှစ်ပါးသွားရတာပေါ့ကွာစင်ပြေပါတယ်ဘောကသိုးတော့မသိုးပါဘူးညာလက်ကြံသိုးပေးမယ်လေအရသာကောင်းသေးပါတယ်ငါတယောက်တည်းအိမ်မှာနေရတာလည်းပြင်းဖို့ကောင်းနေရဆိုတော့အပြင်လေးပါလေသွားရင်ကောင်းမလားမသိဘူးဟူးအနေနဲ့နေပြင်သွားမယ်ဆိုရင်နိုင်ခွဲလောက်ကားကိုကြိုပြီးတော့ဖနိုးရတယ်ကားရဲ့အခြေအနေကတော်တော်ကြီးကောင်းတော့ကားရဲ့အခြေအနေကိုလည်းကြည့်ပါအောင်ကွာတော်တော်အခြေအနေဆိုးနေပြီပြီးတော့ဘယ်ကောင်ကားကိုတိုက်ဝါးသေးလဲမသိဘူးကွာနောက်မှမှန်မှာကွဲနေတယ်โอเคကားကိုလည်းနည်းနည်းစပူပေးပြီးပြီဆိုတော့ငါအင်ဂျီလေးမြန်မြန်သွားလိုက်မယ်ဘယ်သွားရမလဲဆိုတော့မသိသေးဘူးကားမောင်းင်းထဲမှာပဲစဉ်းစားလိုက်တော့မယ်โอเคငါရဲ့ဗီဒီယိုတွေကမရှိမှရှိမှအင်ဂျီလေးကိုထုတ်ပြီးတော့ဝေ့ရမှာပဲဒီနေ့ကနည်းနည်းရာသီဥတုကအေးကျင်နေဆိုတော့နွေးတဲ့တွေပါလေဝေဝါလိုက်မယ်ကွာဒီနွေးတဲ့တွေလည်းမစိုးပါဘူးဘောင်းမီကတော့ဒီခြေပေါင်းမီမစိုးပါဘူးဒီခြေပေါင်းမီလေးဝေဝါလိုက်မယ်ဖနက်ကကြတော့လူကြီးလူကောင်းဆက်ဆံဒီဖနက်လေးစီးဝါလိုက်မယ်ဒီပုံစံနဲ့အပြင်သွားမယ်โอเคသွားမယ် let's go အကားရဲ့ဆက်သွားပါဟာအားကားရဲ့ချင်းကတော်တော်ကြီးစိုးနေတယ်ဂုံးစင်းဆိုတော့လှိမ့်ချလိုက်မယ်ကွာသူများကားရုပ်ကြီးကွာတော့တူလားစိန်ခံကားကြီးတော်တော်မိုက်တယ်ငါလည်းကားအကောင်းဆုံးတစ်စီးလောက်တော့လိုချင်တယ်မဲပတ်ဆိုင်ရလဲတော့မတက်နိုင်ဘူးဆိုတော့လောလောလည်းမသိဘူး A few moments later Okay မြို့ရဲတော့ရောက်ပြီဒီနားလေးပါလေနည်းတော့ဖြတ်သွားကြည့်မယ်ပေါ့အော်မပြိုင်ကားပြိုင်ကားမတွေ့လားတော်တော်လေးလာပြိုင်ကားလေးပဲနောက်ကလိုက်ကြည့်ရမယ်နောက်ကလိုက်ကြည့်မယ်ဟာလေဒီကားလေးတော်တော်စီးကျင်တယ်ကွာကားလေးတော်တော်လှတာပဲဟောနောက်ကလည်းမီးရထွက်တယ်ကျဲပဲပြီးတော့မိန်ကလေးမောင်းတာကွာမင်းသမီးမော်ရယ်လားမသိဘူးပြကားအကောင်စားကြီးပဲတော်တော်မိုက်တယ်ငါ့ကိုလမ်းရှိုးနေတယ် Hello မငါ့ကိုခြေအောင်ခြေဝါးသေးတယ်အဲ့အောင်ကျန်းอ๋องายดีไซน์ไงงายกายเอาจีบตรุเนี่ยอภัพไม่รู้ฉินจ๋าโอ้งาติบดุชื่อแหละกว่างาอาจารย์ๆต้องมาอยู่ย่าတော့มั้ยอตรุจုံชื่อเนี่ยซอจีเบยดิบดุชื่อแหละสิ้นซาเองาติเนี่ยมาอ๋อติบิบายโมชื่ออ่ะเบยบายโมฮะดีမျိုးมาบอลีพี่รอตัวยังอ๋อซอจีอ่ะไก่กายเลยตะซีบิตะซีซีอ่ะสรอกตุชื่อมาตั้วบิอกุญีต้องชื่ออ่ะมั้ยหอบิบายโมชื่อตั้วมั้ยဒါနဲ့နေပါအောင်ဘာကြီးမို့ကဘယ်နှမ်းမှရှိတယ်ဆိုတော့ငါမသိဘူးဖြစ်နေရယ်ကိုပဲရက်ကွက်ကနိုင်ကလပ်မှာသူရှိမှထင်တာပဲဒီဘက်ကအမြဲတမ်းတောက်စားပျော်ပါနေတာဆိုတော့အိုင်နိုင်ကလပ်ကိုပဲငါတစ်ချက်တော့သွားရှာကြည့်မယ်သူတေချာပေါက်ဖြစ်လို့ရှိရမယ်ကွာโอเคအိုင်နိုင်ကလပ်ကိုဆက်တော့သွားရှာကြည့်မယ်သူနဲ့တွေ့ရင်တော့သူရှိရငါအများကြီးအကြံဉာဏ်နေတောင်းရမယ်ဘာကြီးမို့အိုင်ကလပ်မှာရှိပါသေးလို့ပဲဆူတောင်းတယ်ကွာ A few moments later โอเคနိုင်ကလပ်ရှိတော့ရောက်ပြီဒီနှမ်းမှာပဲပါကင်ထိုးလိုက်မယ်ဟာဒီနေ့လူရှင်းနေပါလားဟုတ်တယ်စီတမကားကိုဖိုက်ရလို့မောင်းနေ။ငါဦးလေးဘာကြီးမိုးကတော့ကြိမာသေးကြတယ်။ဘာဖြစ်လို့လဲဆိုတော့ဒီဘဲက24နာရီလုံးတောက်စားပျော်ပါနေရ။ဒီရှိရဆက်ကျူရဒီကိုမေးကြည့်လိုက်မယ်။ဘာကြီးမိုးရှိမရှိ။အကိုကို။အေးပြောကြည့်လေ။ကျွန်တော်လူတယောက်ကိုလာရှာတာဗျ။မြင်ရဲလား။အာမဟုတ်ဘူး။ကျွန်တော်ရဲ့ဦးလေးကိုလာရှာတာ။အေးမင်းဦးလေးနာမည်ပြောကြည့်လေဘာလို့လဲ။ကျွန်တော်ဦးလေးကဒီကလပ်မှာအမြဲတမ်းရှိရဗျာ။အမြဲတမ်းလာတယ်ဖောက်တယ်။အေးသိတယ်။နာမည်လေးပြောကြည့်။အာဘာကြီးမိုးဘာကြီးမိုး။ဘာနာမည်ရောတောနာမည်ကြီး။အားကျွန်တော်တို့ကတော့ဘာကြီးမိုးလို့ပဲခေါ်တာဗျာဒီကလပ်ကိုအမြဲတမ်းလာတယ်ဩအန်ဂယ်ရင်းကိုပြောရလားကိုကတော့စားပြီဗျာအန်ဂယ်ရင်းနဲ့ဘာကြီးမိုးကအတူတူပဲလေဩဟုတ်တာပဲဒါလည်းတတိလက်လို့ဖြစ်သွားလို့ပါကွာအားရပါဗျာအဲ့လိုအထဲမှာရှိရပေါ့အေးရှိရညီလေးအားဒီဘက်ကငါစားကွာဘာကြီးမိုးနဲ့အန်ဂယ်ရင်းအတူတူပဲကိုမသိဘူးလားမသိဘူးအားဦးလေးဘာကြီးမိုးခေါ်အန်ဂယ်ရင်းကိုရှာရမယ်โอ้บายมัวดีอย่างเนี่ยโอ้เอ้ตูเลยบาลาลุบดาเลยเปียวบาลาลุบดาเลยเปียวอู้เนี่ยสกาอูโลเปียวเนี่ยเหรอรับบาโลโลบาโลเนี่ยฮะบารับบาเว้ยดิกว่าอู้เนี่ยไปเรารับบาผิดว่ะเหรอฮะมูอ่างยินโนรองดีเจตะมาผิดว่ะได้อ่ะเว้ยกว่าบาเลยรับบาผิดတော့บาผิดโลเลยฮะบาผิดบาผิดบาจนใจไม่สะใจอ่ะบาเฮ้มีไลน์เกษาเปียวดิ
啊，这种白木工艺当下是六百。哎，标记住了。啊，工艺六样，工艺没嘞。这种机器呢，假如白木真的这样没有呢，干嘛呢？拽你啊？啊，打扰，您屋里啊，手机也无关。好的，屋里手机啊，这种低的，这种嘞，屋里手机这种没有，这种嘞，手机在哪边？啊，这木屋里是啊，这种今年礼拜来当了。哦，我住耶。你看手机在哪屋？哎，我这边没，我这边没。你手机在哪所呢？没提着上你哦。手机在哪没屋啊？哎，也都没得上个来表啊没。屋吧没十平几咯，好细微咯，就像得得一一打。毕竟演技流嘞，刚才会挂，俺嘛没有稍微几麻挂。比如边个拉拉里的加刚才也是挂，没有做没有稍微几厘没。哦，第三个来帮你检查了，好吧？比，就那表里来买。他们白目表嘞，边个的先看家的，就那不嘛多些嘛咯。就那拉啥嘞，奶奶的，比如白眼嘞边的啊，做什么别物？就那家亲的嘞，白目对白边，做那手边等的，比如白目的些那工艺吧哦。啊，姑娘嘞，就嘞，白目的啊东西也没 ，A C P 话的也没，你看表嘞，吃点啥来了瓜？没提老家的有没？亲的嘞，谁来嘛没？他们没，俺谁老养老贵没？他们年龄两瓜，第二问年龄那么好，没生病了，俺老年龄所以。啊，吃呀！就那嘞，手机提包内边要钱拿多咯。白目表来吃点，工来了没呀？用机也老吃。OK， 第二两个，你包子包在你的家里哦，不低不大，不能就把老表放苦水果嘛，变样那瓜。这些年年表没做，那没苦了瓜。咋不没？那吃得苦的咯，苦了没？你看我比比一一呢，比伢些你俩都没有苦啊嘛。哎，你俩留了俺，就偏偏等不买瓜。反正白目耶，就那这种生活在那边。没提你俩的老妹子呢，比比一起玩路的喏，没有那么的开来接的安娃嘛。白木嘞，就那白木的猪娃呀，老高了 AC 吧。哎，有买瓜阿猪 ，OK。提到俺们没留钱的时候呢，俺们那片家人，你放那个 message 过来没？没留我们老家，俺那片俺不买，你帮牛奶多，俺没帮牛啊肋骨洗过，俺没帮牛肋骨洗嘛，加肋骨洗的，保质保量的，龙华海过来的加的。你看咯，加刚才提钱的时候呢，放过这个礼拜养我们的呢，还加好多苦，毕竟加拉生产不比较，加好双倍，俺说呢没一千买完的没。哇，这那烟雾飞路上来，比白木耶！哎，所以没那片烟啊没有，反正出来没，不然没人拿了的，拿来烟雾抽那边去拿呗。OK， 白木，啊，这那抓来着没嘞？哎嘛，对嘞，有啥比较抓哦 ？OK， 白木好。啊，俺这都让飞路上来比，比白木表嘞，今年的奥米罗了没？第哪个那个说的？第二位第二个阿彪没？把他们欧洲切撇的，这三个了，把伢你他烟抓表来没 ？OK， 俺家里是抓来没？那片家嘛，白目标的都给先用断没，并挨个家里资料都开始扣来没瓜，并摘的家的资料有没，不摘的家东西有了，放库这个嘛变样啥来没？啊，所以得吃苦得吃别呗。姑娘嘞忙的比说了，身边人啥人年纪大人啊，碰到没没听？那片家嘛，为了工帮助他搞嘛的瓜，不如硬里把你变老没，把那这多变慢的比说了。The next day.OK， 明天来木林比说了，我也龙眼啥的比，阿内白木啊 ，message 嘛不对吧啦？阿天那提呗，呀，到啥表吧啦？喵啊比哟，哎呀，他老讲你阿天呢？你说我都 message 给我送你呢，我第三个啦，把伢你台都表你来没瓜？表你阿家，古不多少没 ？Let's go。OK， 我也加刚才了，再偷了没？越表啦，加好几哦，必须要涨嘞。阿家抓鱼比我呢，没有我啊，等你阿妈他给你做没瓜？再么讲话在呀？啊，苦了了噻。这边你赚钱没瓜？这边你没谋生没业没？这三家啦有让我表来表来没？阿妈稍微急嘛。OK， 阿你那嘛是耶？这边你三刚刚的赚钱没？就你从中念人搞么啦？皮肤的设备嘛念人搞么啦？阿来么子有瓜？阿心中要得三样来没？皮肤的设备嘛赚钱弄啊？这都是爸爸妈妈，哈哈。OK， 第二年呢嘛，祝你春春没事做，啊，祝你春春妈妈赚钱来着没？三楼要不第二嘛，三铺哪么子？铺两铺嘛吧，明天所有没事的呀做。哎，你嘛，祝你春春。阿明姑娘不要没心，啊，这种视频也请录吧。OK， 要不还行 ？OK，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  表来了没？阿哥不录给明天请嘞，那请老几来吧 ？OK，OK，OK， 几来吧没？哎，我把吉他也搞没嘞，没得。我吉他都要有收呢，是不？哎，弟哥哦，啊，弟哥来帮侬帮侬，加油！他把吉他弄，他不也吉他？他也来把吉他哇，我加油，他来没加油？我借你那钱，搞我嘛借一台收呢？哦，可隆可隆，可隆弄也搞没了。哦，弟哥买的，这嘛 shiny 都把我卡来给。阿妹，这弄弟哥捏没喏 ？OK， 给捏比，啥捏把比？
哦，这样啊，这样不一样，没说话嘞。这啥人表木多高了？这叫做不一样嘛不？哎，比如俺的毛线木有表来啊，被毛线木的来了哦，俺来么子记了没？哦，他那么说喏，那那三万有个 ，OK， 他那边就来没 ？OK， 毛线木有个几年钱的，这都八米八的三万 ，OK， 买完毕，接住吧，买就让就让摘的，拿回来了阿贝没 ？OK 吧，接住吧。OK， 俺爱的三样了，龙啊龙啊卖歪，既然，我把个手里啊烂修呢，姐，啊，白木啊，蛮多的，有那么多瓜，啊，都没事上你那个，英吉白又带回来没？那那 brand 的英吉里吧里乌样没？好多来说了，那路线也不瓜 ，OK， 两把三样了，明白呗？我老老实实的，你那那三样的三样抓起来没？小兵在那边那三样不？第三样阿基被乌的三瓜 ，OK， 啊，这些老抓起来没？三亚龙啊 ，brand 的三，都是最近买崩的。哦，那个那个来办的呢？哇，龙啊，这天是三头了，那那谁在打里办来没？哎，没得哦，没弄没开个，不赢人家呢，今天我叫谁那个里办呢？就来哇，回来没 ？OK， 那个了，回避哇避，先把戏在那记掉。英吉的家伙，那那六级六杠三的英吉，买都买的哇，公里半新的六八六呢？英吉里头没收呢，那大爷的，都提到回来没？不要卖了。第一关贴下鱼来没哇？哪里没收过啊？哪里回来没？先来比，先来比。Oh my god！ 阿宝姐，侬话得天呢？赌吧比？你猜嘛？你敢咩么要啦？你敢咩么得得了回啊没？哎嘛，侬话得天呢？赌嘛？下白瓜，你敢咩么咯？啊？哦，亏哩亏哩，几时下哩？姐 ，OK， 你敢咩么咯？阿嘛，西边家听哪位？家里嘛得先老下机来没？咦呀！啊，对比对比对比，慢慢对比，慢慢对比，老几来没？不如请你来说了。等我再推开，先卖一下币。叮叮叮叮叮叮叮。啊，疯了疯了，白木天呢？白木天呢？哦，你妈白木啊！哦，皮包牛呢？被打呗？吃了问几来没？